အားလုံးပဲမင်္ဂလာပါ Adobe Village YouTube channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်ကတော့ educator ရဲသူပါအဲ့တော့ဒီနေ့ကျွန်တော်ဗာသင်ပေးမှာလဲဆိုတော့ကျွန်တော်ဒီကိုယ့်ရဲ့ပုံတွေမှာအလွယ်တကူပဲကျွန်တော်တို့ adjustment layer တစ်ခုအသုံးပြုရုံနဲ့ပေါ့နော်နောက်ခံဒီနေရောင်ကြီးဂလိုးနေတဲ့မီးလုံးလေးလိုအဖက်မျိုးပေါ့နော်ဘယ်လိုမျိုးအလွယ်တကူထည့်လို့ရလဲဆိုရတဲ့ပတ်သက်ပြီးကျွန်တော်ဒီနေ့သင်ပေးတော့မှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်ကြားလဲတွားလိုက်အောင်ပေါ့နော်အဲ့တော့သူ့ကျွန်တော်ကဘယ်လိုမျိုးထည့်မှာလဲဆိုလို့ရှင်ဒါနဲ့ကျွန်တော်စကားမဆက်ဒီပုံကိုကျွန်တော်ရဲ့ဒီဝါနာတူတွေကျင့်ဖို့အတွက်ကျွန်တော်ရဲ့ video ရဲ့အောက် description နဲ့ download တဲ့နေရာမှာကျွန်တော်ချပေးထားမယ်အဲ့မှာတွားပြီးတော့ဒါတွားပြီး download လုပ်လိုက်ပါပေါ့နော်Okay အဲ့တော့ကျွန်တော်ဒီနေအောင်ဂလိုးနေတဲ့ဒီမီလုံး effect လေးကိုဘယ်လိုမျိုးထည့်ရမလဲဆိုလို့ရှိရင်ကျွန်တော်ကဒီမှာ gradient ဆိုရယ် adjustment နေရပါတော့ဒီကောင်းကိုကျွန်တော်ယူပြီးထည့်လို့ရတယ်ဟုတ်ပြီနော်အဲ့တော့သူ့ကိုကျွန်တော်တို့ကဒီမှာ slider bar ပေါ့နော်ဒီ box ထဲမှာဘာတွေရှိလဲဆိုတော့ကျွန်တော်တွားကြည့်လိုက်အောင်ဒီမှာဆိုလို့ရှိရင်ကျွန်တော် preset တွေနဲ့အများကြီးရှိတယ်ဒီမှာကျွန်တော် blue ရှိမယ် purple ရှိမယ်ပေါ့နော်ကျွန်တော်ဒီမှာအများကြီးရှိတယ်အဲ့တော့ကျွန်တော်ကဒီမှာဒီအကြောင်းတွေကိုမတွားတော့ဘူးအောက်မှာလည်းအများကြီးရှိရပေါ့နော်ကျွန်တော်တို့ကဒီနေ့ gradient ကိုဒါရှင်းပြရင်လည်းသူ့ရဲ့အခြေခံဖြစ်တဲ့ကျွန်တော်ဒီ foreground to transparent ဆိုတဲ့ဒီ gradient တွေကိုကျွန်တော်သွားလိုက်မယ်သူ့ရဲ့နာမည်ကကြောင့်ကျွန်တော်ဒီမှာကြည့်လို့ရတယ်ဟုတ်ပြီနော်ဒီမှာ foreground to transparent okay နော်အဲ့တော့ကျွန်တော်ဒီမှာသူ့ကို color ချမယ်ဆိုတဲ့အတွက်ကြောင့်မို့ဒီ slider bar လေးကိုကျွန်တော်ခဏလောက်လေ့လာကြည့်အောင်နော်အဲ့တော့ဒီ slider bar မှာကျွန်တော်ဒီမှာအမှတ်၄ခုရှိရယ် point ၄ခုရှိရပါတော့အဲ့တော့အပေါ်က slider bar ရဲ့အပေါ် point နှစ်ခုကဘာကိုပြောရလဲဆိုလို့ရှိရင်ကျွန်တော် opacity ကိုနေရာချတဲ့ point နှစ်ခုတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင် opacity ကိုသတ်မှတ်ပေးတဲ့ point နှစ်ခုဟုတ်ပြီနော်အဲ့တော့အလွယ်မှတ်မယ်ဆိုလို့ရှိရင် opacity နဲ့ဆိုင်တဲ့အမှတ်နှစ်ခုပေါ့နော်အောက်ကအမှတ်နှစ်ခုကကြတော့ဘာကိုပြောရလဲဆိုလို့ရှိရင်ကျွန်တော်ဒီက location ဘာရဲ့ location လဲဆိုတော့ color ရဲ့ location ကိုသတ်မှတ်ပေးတဲ့အမှတ်နှစ်ခုတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင် color ကိုနေရာချပေးတဲ့အမှတ်နှစ်ခုပေါ့နော် okay အဲ့တော့မျက်စိရဲ့ machine တွေကိုကျွန်တော်ဒီမှာ double click နှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်ကဒီပုံမှာဒီကောင်လေးကိုကျွန်တော်ရွှေ့လိုက်မယ်ဒီလို color မျိုးအဖြစ်ကျွန်တော်သွားမယ်ပြီးရင်နောက်တစ်ခုကဒီအမဲအောင်ကိုကျွန်တော်ကမဖြစ်စေချင်ဘူးเนาะကျွန်တော်ကဒီ transparent လေးနဲ့ပဲတွားချင်တာဖြစ်တဲ့အတွက်ကြောင့်မို့သူ့ကိုကျွန်တော်က delete လုပ်ပြီးတော့အပေါ်ဖြောက်လိုက်ဘေးနားကိုဆွဲထုတ်လိုက်ရင်ဒါကျွန်တော် delete လုပ်ပြီးသားပဲ okay နှိပ်လိုက်မယ် okay အဲ့တော့ကျွန်တော်ဒီမှာဒီ linear gradient ရဒီလိုဖြစ်နေပြီကျွန်တော် reverse လုပ်ပြီးတော့ဒီမှာကျွန်တော်အမျိုးမျိုးကစားလို့ရတယ်သူ့ကိုကျွန်တော် angle ပေးမယ်okay အဲ့တော့ကျွန်တော် reverse ကိုနှိပ်မယ် reverse ဆိုတာဒါပြောင်းမြန်ပေါ့နော်ကျွန်တော်ဒီမှာအမျိုးမျိုးကစားလို့ရတယ် okay နှိပ်ပြီးတော့မှကျွန်တော်ဒီမှာဆိုလို့ရှိရင် blending mode တွေနဲ့အမျိုးမျိုးလာပြီးတော့ကိုယ်စိတ်ကြိုက်ကစားလို့ရတယ်ဒါမှမဟုတ် opacity ကို short မှာလားဒီမှာကျွန်တော်တို့လာပြီးတော့ short လို့ရတယ်ဟုတ်ပြီနော်ဒါကကျွန်တော် linear gradient ကိုကျွန်တော်ကယူသုံးခဲ့တာအဲ့တော့ကျွန်တော်ဒီမှာဘာ style နေရှိသေးလဲဆိုတာကျွန်တော်အမြန်လေးတွားကြည့်အောင်ဟုတ်ပြီနော်အဲ့တော့ radius ရှိတယ် radius ကြောင့်ကျွန်တော်ဒီလိုပုံစံမျိုးသူ့ကျွန်တော် reverse နှိပ်လိုက်ဘယ်လိုပြောင်းလဲသွားမလဲအော်သူကဟိုပြောင်းမြန်ဖြစ်သွားမှာပေါ့နော်ပြီးရင်နောက်တစ်ခုကျွန်တော်ဒီမှာ angle reverse ကိုကျွန်တော်ဖြုတ်လိုက်မယ်ဒီလိုမျိုးကျွန်တော်ကစားလို့ရမယ်ပြီးရင်ကျွန်တော်ဒီမှာ angle တွေ down တွေကိုကျွန်တော်ကြိုက်တယ်လို့ချိန်လို့ရမယ်နောက်တစ်ခုကကြာကျွန်တော် reflector reflector ကလည်းဒါမျက်စိတွေကိုယ့်ဘာကိုပုံပေါ်စေဖို့အတွက်ဒီမှာ angle တွေကိုယ့်ဘာကိုအမျိုးမျိုးချိန်ပြီးကစားကြည့်လိုက်ပါတော့ okay အဲ့တော့ကျွန်တော်နောက်ဆုံးတစ်ခုကကြာ diamond ပေါ့နော် diamond ကျွန်တော် reverse ကိုဖြုတ်လိုက်မယ်ဖြုတ်လို့ရှိရင်ကျွန်တော်ကဒီလိုလေးမြင်နေရတယ်အဲ့တော့ကျွန်တော်ဒီ color လေးကိုနည်းနည်းလေးအဖြူရောင်လေးတန်းစေချင်တဲ့အတွက်ကြောင့်မလို့သူ့ကိုကျွန်တော်က double click နှိပ်ပြီးတော့ဒီနားလေးကိုကျွန်တော်ကဒီနားလေးကိုကျွန်တော်လာပြီးတော့ okay နှိပ်လိုက်ဟုတ်ပြီနော်ဒါကျွန်တော်ကြိုက်တဲ့ effect ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော် scale လေးကိုနည်းနည်းလေးတိုးကြည့်မယ်ပြီးရင်ကျွန်တော်ဒီနားလေးမှာ angle လေးကိုကစားပြီးတော့တင်ထားကြည့်မယ်ဒါဆိုလို့ရှိရင်ကျွန်တော်ကတော့သဘောကျပြီပေါ့နော်ဒါလူကြီးမင်းတို့တကယ်ချင်းတော့လဲကိုကြိုက်တဲ့အဆင့်ထိဒါအမျိုးမျိုးပြောင်းပြီးကစားကြည့်ပါဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီအဆင့်မှာကြိုက်တယ်ဆိုတဲ့အတွက်ကြောင့်မလို့ဟို illustration တစ်ခုအနေနဲ့ပြရတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီအဆင့်မှာပဲရက်လိုက်မယ် okay ကိုနှိပ်လိုက်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ gradient face ဆိုတဲ့ဒီ layer တစ်ခုတည်းကိုအသုံးပြုပြီးတော့ကျွန်တော်ဒီနောက်ခံဒီ glow နဲ့ effect တစ်ခုကိုကျွန်တော်ဒီရသွားပြီတကယ်လို့မှကိုကအဲ့လိုမှမဟုတ် radial ကိုကြိုက်တယ်ဆိုလို့ရှိရင်ဒီမှာ radial ထားပါတော့ကျွန်တော်ဒီမှာ scale ကိုသေးလိုက်ဒီမှာကျွန်တော်အမျိုးမျိုးကစားလို့ရတယ်အောက်မှာထားမှာလားအပေါ်မှာထားမှာလားဒါအမျိုးမျိုးကစားလို့ရပါတော့ဟုတ်ပြီနော်အဲ့တော့ကျွန်တော်ကဒီမှာကျတော့ diamond ပဲကျွန်တော်ထားလိုက်မယ်ဒီလိုလေးကျွန်တော်ထားလိုက်မယ်ပြီးကျွန်တော် okay နှိပ်လိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီနေ့ tutorial သင်ခန်းစာတော့ပြီးသွားပြီဒါမဲ့ကျွန်တော်ကြားထဲမှာဒီ tip လေးပေါ့နော်တစ်ခုပေးချင်တာတစ်ခုကတကယ်လို့ကိုကနောက်ခံ background ကအရှောင်မျိုးမျိုးချိန်သွားတဲ့အခြေအနေမျိုးဖြစ်နိုင်တယ်ပေါ့နော်ဥပမာထားလိုက်ပါတော့ကျွန်တော်ဒီမှာဒီ exposure ဟိုဒီ hue saturation နဲ့ပဲဖြစ်ဖြစ်ကျွန်တော်ဒီ selected color နဲ့ပဲဖြစ်ဖြစ်ကျွန်တော်ထားပြီးတော့ကျွန်တော်နောက်ခံ background ကအရောင်တစ်မျိုးမျိုးထားပါဒီရောင်မျိုးကျွန်တော်တို့ပြောင်းသွားပြီဗျာဟုတ်ပြီကျွန်တော်ဒီရောင်မျိုးပြောင်းသွား
အဲ့လိုမျိုးပြောင်းသွားတယ်ဟုတ်ပြီနော်အမျိုးမျိုးကိုကချိန်ပြီးတော့ကစားပြီးတော့ကျွန်တော်တို့ကပြောင်းသွားခဲ့တယ်ဆိုလို့ရှင်ကိုကဒီဂလိုးနေတဲ့ effect ကြီးကိုကျွန်တော်တို့ရဲ့နောက်ခံ background ပုံရဲ့ color ရကျွန်တော်တို့ကပြောင်းပေးစေခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ double click လာခောက်ပြီးတော့ကျွန်တော်တို့ဒီမှာနောက်ခံ background မှာကိုပြောင်းခြင်းတဲ့ color ကိုကျွန်တော်ကနှိပ်ပေးလိုက်အောင်ねကျွန်တော် glow နေတဲ့ effect ကိုကျွန်တော်ဒီနောက်ခံ background နဲ့တူတဲ့အကြောင်းဖြစ်ကျွန်တော်ကပြန်ရမယ်တကယ်လို့ကိုကဒီ selected color ဆိုတဲ့ဒီနောက်ခံ background chain နဲ့ layer ကိုအပေါ်မှာထားတယ်ဆိုလို့ရှိရင်ねကျွန်တော်တို့ဒီလိုမျိုး effect ကိုတခါတည်းအုပ်ပြီးသားဖြစ်တယ်တချို့အခြေအနေမှာကျွန်တော်တို့အပေါ်မှာမအုပ်မိပဲနဲ့ပေါ့နော်ဒီ gradient face ဆိုရင် layer အောက်မှာအလုံးလုံးနေတဲ့အခြေအနေမျိုးမှာပေါ့နော်ကျွန်တော်နောက်ခံ background color တွေကိုချိန်မိခဲ့ရဆိုလို့ရှိရင်ကျွန်တော်အခုလိုပြောသလိုပဲဒီ eyedropper picker လေးနဲ့ကျွန်တော်တို့ဒါလွယ်လွယ်ကူကူပဲပြန်ထောက်ပြီးတော့အသုံးပြုလို့ရတယ်ဆိုတော့ပြောရင်းနဲ့ပဲကျွန်တော်ဒီနေ့ Photoshop ထဲမှာနောက်ခံဒီ sun glow effect လေးကိုဘယ်လိုမျိုးအလွယ်တကူထည့်လို့ရတယ်ဆိုရဲ knowledge sharing video တွေရောက်ဒီတော့ပါပဲအဲ့တော့လူကြီးမင်းတို့တကယ်ချင်းတို့ channel တက်တယ်ဆိုလို့ရှိရင်ကျွန်တော်ကို like comment လေးပေးသွားပေးလို့ရပါတယ်ကျွန်တော်ရဲ့ဒီ video အောက်မှာလည်းနောက်ထပ်ကြည့်ကျင်တဲ့ content တွေရှိရဆိုလို့ရှိရင်ဟိုဒါ comment မှန်သွားပေးပါပြီးရင်ကျွန်တော်ရဲ့ video လေးကို like ပေးသွားပါနောက်ထပ်ဒီလိုမျိုးစိတ်ဝင်စားတဲ့ video တွေကိုပြတ်တမ်းကြည့်ကျင်တယ်ဆိုလို့ရှိရင်တော့ဒါ subscribe note ဒီယူထားပေးပါအားလုံးကိုကျေးဇူးတင်ပါတယ်ပုံကောင်းကောင်းတွေကိုပိုင်ဆိုင်နေပါသည် good luck see you